ရှိကြမှာစိတ်ချမ်းသာ၍လူရဆန္ဒပြုဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလုံးငါဖယားမြတ်ဆုံးယရဏတရားမြတ်ဆုံးယရဏသံဃာမြတ်ဆုံးယရဏဤယရဏမြတ်သုံးပါးတို့အားချိုသေးမြတ်တို့လက်ဆုံးမူ၍ရှိခိုးပူဇော်ဖူးမြော်မှန်လျောကြောချသောတက္ကိသကာရဝပနာမကုသိုလ်စေရနာဖြားပြတို့ကြောင့်ယနေ့ခါမှစ၍သက်ရှိခြင်းကျမ်းမာခြင်းခွန်အားလာပြေဝခြင်းဉာဏ်ပညာကြီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ကျင့်တရားကိုကျင့်ကြံကြိုးကိုပွားများအထောက်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လျင်မြန်စွာကိုယ်စီကိုယ်ငါမျက်မှောက်ပြုနိုင်ကြပါစေ။ဗန္တိဣတရဏေနသာပိစတိလံယာစာမိလောကဟံကတဝါလန္တိထဧဗန္တိဒုတိယံမိအဟံဗန္တိဣတရဏေနသဟပိစတိလံဓမ္မံယာစာမိလောကဟံကတဝါလန္တိထဧဗန္တိတတိယံမိအဟံဗန္တိဣတရဏေနသဟပိစတိလံဓမ္မံယာစာမိလောကဟံကတဝါလန္တိထဧဗန္တိယမဟံဝဒာမိတံဝတိထမောဒတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဒုတိယံပိဗုဒ္ဓံတရဏံကိသာမိဒုတိယံပိဓမ္မံတရဏံကိသာမိဒုတိယံပိသံဃံတရဏံကိသာမိတတိယံပိဗုဒ္ဓံတရဏံကိသာမိတတိယံပိဓမ္မံတရဏံကိသာမိတတိယံပိသံဃံတရဏံကိသာမိတရဏကမနံပရိပုဏ္ဏံအနာတိပါဒဝေရမဏိသိက္ခာပရံသမာဓိယမိအာဒိနာဒနာဝေရမဏိသိက္ခာပရံသမာဓိယမိကာမေတုမိစ္ဆာစာရဝေရမဏိသိက္ခာပရံသမာဓိယမိမုဒဝါဒဝေရမဏိသိက္ခာပရံသမာဓိယမိသုရာမေရယမစ္ဆပမာဒဌာနဝေရမဏိသိက္ခာပရံသမာဓိယမိဣဒံမေသီလံနိဗ္ဗာနတ္တပစ္စယောဟောတု
တိတရဏိနသဟပိစသီလံဓမ္မံသာရုကံကတဝအပမဒေနတမ္ပါဒိထာသာသနာတော်နှစ်2563နှစ်ကောဇာတက္ကရာ1382ခုနှစ်ပြာသူလဇန်12ရက်2020ပြည့်နှစ်ဇန်နဝါရီလ6ရက်တနင်္လာနေ့မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်ပေါင်းလဲတိုင်းမဟာအောင်မြေရွှေသားလျောင်းဓမ္မဗိမာန်တော်ကြီးတွင်ဆင်ကျင်းပပြုလုပ်အပ်သည့်မမြို့စေမိသားစု၏17ချိန်မြောက်တရားအလှူတော်ဓမ္မပူဇာအထူးဓမ္မသဘင်အခမ်းအနား၌ဥညွတ်အေတော်ကြီးရင်နှင့်သာသမီများမေတ္တာရွှေဆိုင်မိသားစုတို့၏အပဒဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောပစ္စည်းဥစ္စာရှာဖွေခြင်းနှင့်သုံးစွဲခြင်းအကြောင်းတရားဒေသနာတော်လူဘဝရောက်လာလို့ရှိရင်မြတ်စွာဘုရားကိုယ်တိုင်ကလူလောကမှာစံပြပုဂ္ဂိုလ်ဖြစ်ဖို့အတွက်အန္တသုတ်တမှာဟောထားတာရှိစံပြပုဂ္ဂိုလ်ဖြစ်ဖို့ရအတွက်စီးပွားရှာတတ်တဲ့မျက်စိနဲ့ကိုယ်ကျင့်တရားနဲ့ပတ်သက်တဲ့မျက်စိလို့ဒီမျက်စိနှမျိုးရှိရမယ်လို့သူတို့ဟောတယ်။ဘာကြောင့်လဲဆိုရင်စီဝါဥစ္စာရှာခြင်းဟာဒီဘဝတစ်ခုယက်တည်နိုင်ဖို့အတွက်အဓိကစီဝါဥစ္စာရှာကြထိုစီဝါဥစ္စာရှာတဲ့အခါမှာတရားမြတ်တမှုတရားမမြတ်တမှုကိုသိရှိဖို့အတွက်ကိုယ်ကျင့်တရားနဲ့ပတ်သက်တဲ့ပညာမျက်စိလည်းရှိရမယ်လို့ဒီနှစ်ခုကိုဟောတယ်သို့တော့တမန်အနေထားဖြင့်ချင်းလောကမှာဒီစီဝါဥစ္စာရှာပြီးနေစဉ်ဘဝနေကြတာပဲအကုသိုလ်မှုမဖြစ်ဘူးလားလို့ဆိုပုထုဇဉ်ဘဝမှာတော့ပုထုဇဏဆိုတာကိလေသာတွေထူပြောတဲ့ပုဂ္ဂိုလ်တွေကိုခေါ်တာပဲဖြစ်တယ်တမန်အဖြစ်လောဘဒေါသမောဟဆိုတဲ့အကုသိုလ်တရားတွေဟာတော့နောက်ဆုံးမှာလောဘနဲ့မောဟကယဟန္တာဖြစ်မှလုံးဝကင်းသွားပြီဒေါသကတော့အနာဂတ်ဖြစ်တဲ့အခါမှာလုံးဝကင်းသွားမှာဖြစ်တယ်လောဘဒေါသမောဟလုံးဝအကုသိုလ်မှန်သမျှကင်းဖို့ဆိုတာကြတော့အရိယသူတော်စင်ဘုရားရောက်မှသာကင်းအကုသိုလ်မှန်သမျှဟာပြည့်ရှိပြီးတော့ဆိုးကျိုးပေးတတ်တာမှန်တော်လည်းပဲကိုယ်ရင်နဲ့နှလုံးထဲမှာဖြစ်လိုက်တဲ့နောက်တဘာဝတရားတစ်ခုကအပြစ်ကင်းပြီးတော့ဒုက္ခဆိုတဲ့အကျိုးပေးနိုင်တဲ့ကုသိုလ်ဆိုလိုတာကယင်ထဲမှာဆန့်ကျင်မဲ့တဘာဝနှစ်ခုဟာအင်အားပြိုင်နေတာပဲဖြစ်တယ်ပေါ့အဲ့ဒီအင်အားပြိုင်နေတဲ့အခါမှာတတိပညာတွေရောပါသွားလို့အကုသိုလ်ဘက်ကများစွာအနိုင်ရသွားလို့ရှိရင်တန်တရားဝကမလွတ်ယုံမြတ်မကအပိငရဲထီအောင်ရောက်သွားပြန်ကုသိုလ်ဘက်ကအနိုင်ရတဲ့အခါမှာတန်တရားဝကမလွတ်သေးတော့လေလူပြည်နတ်ပြည်ဆိုတဲ့လူချမ်းသာနတ်ချမ်းသာနောက်ဆုံးကဘာချီပြီးတော့အသက်ရှိတယ်ဗြဟ္မချမ်းသာဆိုတန်တရားထဲမှာရှိတဲ့ချမ်းသာဒုက္ခတွေကိုရရှိဖြစ်တယ်တန်တရားဝကမလွတ်သေးသမျှအပြစ်ဆိုဒီမှာရှိနေဦးမှာပဲဖြစ်တယ်သို့သောစီးပွားရှာလို့ဖြစ်တဲ့တမန်အဖြစ်တရားမြတ်တမှုပေါင်းတွင်ကစီးပွားရှာလို့အကုသိုလ်ဖြစ်တယ်ဆိုတာစီးပွားကိုသုံးချပြီးရတဲ့ကုသိုလ်နဲ့စာလို့ရှိရင်ထိုကုသိုလ်ကထိုစီးပွားရှာလို့ဖြစ်တဲ့အကုသိုလ်ကိုလွှမ်းမိုးပြီးတော့
ချုပ်ကင်သွားနိုင်တယ်ပေါ့ချုပ်ကင်သွားနိုင်တယ်နောက်ဆုံးမှာအကုသိုလ်တွေကိုထိန်းချုပ်နိုင်တဲ့သောတပတိမဲ့သောတပတိဖို့သဂရဂမိမဲ့သဂရဂမိဖို့စားတဲ့ဆွမ်းအားကြီးမားတဲ့ကုသိုလ်တရားတွေကိုယ်ရင်ထဲမှာဖြစ်လာပြီဆိုရင်အကုသိုလ်တွေကရောလဲသွားတာပဲဖြစ်တယ်လူဘဝရလာလို့ရှိရင်နံပါတ်1စီးပွားရှာကြရမယ်နံပါတ်2ကကိုကျင့်တရားကောင်းအောင်ကြိုးစားကြရမယ်ဒီနှစ်ခုဆိုရင်တာမန်ပုဂ္ဂိုလ်တွေဖို့ပြည့်စုံတဲ့သူတော်စင်သူတော်မြတ်တို့ရဲ့လောက်ရလို့ပြောလို့ရတယ်တန်တရားဥက္ကလွတ်ချင်တဲ့တကယ်ကိုတန်တရားကြီးကိုညီးကွေ့ပြီးတန်တရားဥက္ကလွတ်ချင်ပြီးဆိုတဲ့အခါကျမှစီပါဥစ္စာကိုလည်းဆွန့်လွတ်တယ်တရားဓမ္မတက်တက်ကိုသာကျင့်ပြီးဆိုတဲ့အခါကျတော့ဒါကတော့လမ်းကြောင်းတစ်ခုတည်းကိုသွားတာပဲဖြစ်တယ်ပေါ့နော်အဲ့တော့ကိုဟာကိုဘဝရောက်နေတဲ့အခါမှာဘယ်လမ်းကြောင်းကိုရွေးထားတာလဲဆိုရင်တန်တရားထဲမှာကုသိုလ်ကောင်းမှုပြုပြီးတော့ကိုကျင့်တရားကောင်းမှုနဲ့လူချမ်းသာနတ်ချမ်းသာချမ်းသာတစ်ခုကနေချမ်းသာတစ်ခုရရှိပြီးနောက်ဆုံးတန်တရားဝကြီးကညီးငွေ့လာတဲ့အသိဉာဏ်တွေရလာပြီဆိုတဲ့အခါမှာနိဗ္ဗာန်ဆိုတဲ့ပန်းတိုင်ကိုဥတည်ပြီးသွားမယ်ဆိုလို့ရှိရင်ကတော့ဖြစ်တဲ့ဖြစ်လိုက်တာကတော့စီးပွားဥစ္စာကိုရှာလဲရှာရမယ်စစ်မှန်တဲ့နိလန်နဲ့အသုံးချတာလည်းလုပ်ရမယ်လို့တန်တရားခရီးသွားနေတဲ့ပုဂ္ဂိုလ်တွေဟာကိုသွားနေတဲ့ခရီးလမ်းကြောင်းကိုလည်းသိဖို့လိုအပ်တယ်ပေါ့နော်သိဖို့လိုအပ်တယ်တန်တရားဥက္ကကျွတ်ချင်ပြီဆိုလို့ရှိရင်လည်းလွတ်ချင်ပြီဆိုရင်လည်းတန်တရားဥက္ကလွတ်တဲ့လမ်းကြောင်းကိုသိဖို့လိုတယ်ပေါ့လူတိုင်းဟာတန်တရားဥက္ကလွတ်တဲ့လမ်းကြောင်းကိုသွားနေကြတာမဟုတ်ဘဲနဲ့လက်ရှိဘဝရဲ့အနေအထားအရစီးပွားဥစ္စာရှာပြီးတော့ထိုက်တဲ့တော်ကုသိုလ်ကောင်းမှုပြုတဲ့လမ်းကြောင်းကိုရွေးထားကြတယ်ဆိုရင်တော့ထိုလမ်းကြောင်းအတွက်အကောင်းဆုံးဖြစ်အောင်မြတ်စွာဘုရားလမ်းညွှန်ချက်ကိုသိဖို့လိုအပ်တယ်ပေါ့နော်။တော့မြတ်စွာဘုရားဟောတဲ့တရားတွေကလည်းအဆင့်လိုက်ဟောတာနောက်ဆုံးမှာအသိဉာဏ်ရှိလို့သောတပန်ဖြစ်သွားတဲ့အနာတပိန်တို့ဝိသခါတို့ပဲကြည့်သူတို့ကစီးပွားဥစ္စာရှာတယ်ဌာနကောင်းမှုလုပ်တယ်သူတို့ရဲ့အနေထားအဲ့ဒါလိုစီးပွားရှာပြီးဌာနကောင်းမှုကုသိုလ်တွေကိုကြိုးစားအထောက်နေတဲ့ပုဂ္ဂိုလ်တွေမြတ်စွာဘုရားဟောတဲ့တရားတွေကိုကြည့်မယ်ယဟန်တန်ဃာတွေကဘာတွေဟောတော့နာရိနုဝိတခါတို့ကိုဟောတဲ့တရားတွေဟာဒါနအကျိုးဆိုတာမျိုးတွေကိုဟောတာများတယ်ကိုကျင့်သီလဒါနအကျိုးဟောတာမယ်ဒါကြောင့်နာရဝိတ္တိကြီးကနောက်ဆုံးအချိန်သူရောက်တဲ့အခါမှာရှင်သာရိပုတ္တရာမထေရမြတ်ကနာရဝိတ္တိကြီးရဲ့နောက်ဆုံးအချိန်မှာကျမကြီးမကောင်းလို့တရားနဲ့လဲပြီးဆိုတဲ့အခါရှင်သာရိပုတ္တရာနဲ့ရှင်အနန္ဒာတို့ကြွသွားပြီးတရားဟောတဲ့အခါမှာအစွဲဖြုတ်ဖို့ဆိုတဲ့တရားကိုဟောတယ်ဆွဲဖြုတ်ရမယ်မျက်စိကိုလည်းဆွဲဖြုတ်ရမယ်မျက်စိကမြင်တဲ့အစင်အာယုံကိုလည်းအစွဲဖြုတ်တယ်ဖြစ်ပေါ်လာတဲ့တရားတွေအလုံးအစွဲမထားဘူးဒီချိန်မှာဒါနသီလတရားမဟောပဲနဲ့ဝိပဿနာကျင့်စဉ်ပုံစံမျိုးဟောပြီးတဲ့အခါနာရဝိတ္တိကြီးမျက်ရည်ကျတယ်မျက်ရည်ကျတဲ့အခါမှာရှင်အနန္ဒာကတွေးတယ်ဩသိခြင်းတရားရင်ဆိုင်ရမှဆိုတာဘယ်သူပဲဖြစ်ဖြစ်ကြောက်မှာပဲနာရဝိတ္တိကြီးရဲ့စိတ်ဓာတ်တွေဆုံးနေသလားလို့ဆိုတာအားပေးတဲ့အနေနဲ့ဖြစ်ပေါ်လာတဲ့သင်္ခါရတရားတွေ
Yandam Sadam Buddham Tinkatam Paloka Tama Loga Jima Pubian Tare Dayari Mandamya Tinkara Dayari Mandamya Paloka Tama Jasimuma Sundayare the Boshide Dilu Dayada one Chimese Dankutita Lava Duma Matanagu Tabawa Daya Losamu Duma Matanagu So Shanana was out there, Shanana, the Vido. Yes, of Yahota, Nisa the ball, Tiba. To Vido one day at the Chamo Wood. Tadanaro Gigi, Top Bambi, Zero Yono Johnny, Solo Ludayo Yamaka, listen at Yambangari, Swankan we are whistle. Gigi, Gobi and be Pusude. Another in the city, Shani Aleve, Tana dea, Tila dea, Tidia Mu do. Manaya Wu, the Akulu change Yamadu, Tidia Naya de Bon. Erima Shananaru, Shanari Budrap Sidano. Taunaga, Tidia Mu Horaro. Lusaraha. Siva Osari Shayare Midasune Nere so Swe Matabu Hore Kama Ataine Wine Pisiosa Shani de Bugu Diao Fu Maswela Yabu Home Solushi Trupiponi Rine Sanjabel Lupshini Masolo Tana Diawe Tika Tapio Hojare Nusol Naravind the Tijia Shoutada Siviaru, Tanadiaji, Mahova, Akulu, Simeon and Diao, and Guru Hopi Bad. Another penny go out Totama, Tidu Sutara, or no? Erotia Hore Surenia Maleve, a chiga not Sabi, Hore Dialashi, a Simeon Horale, she. Hello, Hore Kama. Pita Kuye, knitted the Wajaya, Kushon needed, Nanyone, and Wing Gwincha, the Amuve. Yosavia Kuranga Leve, a Jonia Bola Rekama, Tau did we home. Daniel Matra Devu Suri Buguri, a dragado. Manganit Lanjong, Tinsong Malo, Tinjong Beard, the Hapu Yechi to be on. Pavino Ronso. Kuchin neighbor we met Boguri Hope. Kuchin, Daniel got love food. The Adamago, Atom contract, choose and they be so no, we but the Nadias the people. No? Pediala young baby, Eden me Boyan, neighbor not that Pission Hotu, Colodemia Kudo Ganguru, neighbor and tea Utita. Tavajo neighbor and tea Utita Kainosa. Taman Kudu Kandi, Kudu Kanye, the Bawa, Barose. To the Bawa, die to a Juduku, Tolod. So other fluted Dane, Picane, Sanjay, so Tana Kudu, reaction about Tobian Lara. Kuga Luro, the Pedala, Ya, Bobby, Sechana Muria. TPC Yadwadi Dwajao, Lakayashi de Bugu, one banded upset. Every one banded upset, Tuka Mu, Flurane Lucy Dayola. Tatawa, Tobia Muluko. Go Lota, Divene, Kusipian. Magone, I would do solution. Goa Ludiago, Dokapia on Lolade. Every Doka had the Peda Kanzaya. Eri Kandaya de Dukadi, the need to change a Kosipiana. Da Kanjama yet ho. Tila Saudi de Kama, Todila yet Julia, Senajimi, Tumia that Davus, go that Tamedumshi. Tumia Samkos, Kosa, Komadumshi, or the Julia. Good look at Posa lead and Kosipiana.
Eri hariga, yiba paula so, yiba ravedale. Waya la rusu, siwa osa shi. The shiri, chamare, bisiosa, kaimere, lucid dugan bore, Gogo Maria so Sakara, Monsieur, Adinian Sidi so. Tadilay a jury to Lupiana, don't get moody. Mita there when chicken that day, Mita sing the low sheet of Bugu, Chidia Wama, Shembione, Miena, Chiline, Lai, Yashi. I don't know, say, two jump you be the Janet Duty, Hapunia, really. Shenlanya, Eri Shenlamu to Pianya. Toda de Shushu Tana, loaded a Bugu. You so cheat and moody. To be all like that, Toda and your ideas ago, Char, a Bugu, let me let your tin water, Timma water. To go and let me let your tin water. So Toda Chi Bugu yet, don't get Lamu. What Chidia Wama, you so cheat. Tibiana Luya. Ero Kulute Ponsane Sensing Kandiaha Kusima Pohat reaction. Tobiana Kandiaga Luchin if you see, Luchin if you see. Kandia yet Tobiana see. Jamie Diames, they are Sigo saying, they are paying Yamabe. Tamazi was saying, Tamabi Yamabe. Tadawa, the eye don't be a mood call. Could the Gamu Lode come on the Colode, could the guy, the Feta Kanzare, Joe Chibio. Goma, Tino Jumuri, don't get Yashina. Daga. Down leaf you see, down leaf you see, Luchin leaf you see, Luchin leaf you see. Kanchama ya chiponi de yarida fit. Nevango Umadi Wu solution. Tidamawa Kandea de Kudi, Nevango Pani Bimamo. Nevan Lanyamo, Dembimam Hopu. Also, to get Tobian Muat and the Arem Avashi. Elanyamu, Idam Epoyan, Nevan at that Pission Hotu, Nevan Taupan, Chipazi Lusula Kama. Intentions of Abba. Colode Kudu Kamuha, Tama, Tilu, Dana, Lolo, Chilia, Wama, Chana, Jawade, Ju, Tatabawa, Ju. Tila Saudinu, the season Jamajan Sare, Ju. T. Judy, bien. Nevan Chana, Yamabuna, and Bugufia, to use. Da, Tandayadega, Konaga, Sivaosa, Gwa Chana Chen. The season so that Tandea Chanari left. Never so that Jaro Tandea Pimbaka. Tandea Tokodaviso. Taman go to the Kua, any neighbor was on Binam, hopeful. Tajamolo. See you a check, Tabido, Idame Ponya, neighbor and the Bishop Hotus. Neighbor go, Uti Bido, low like bees so they come. Tikudo Gamuria, Swan Aga. Never Lanyomo, Mio, put in Bayo Yamaga. Tikudu Kaniha, never Yafu, Pandi, Page, Masidi, the Ya. Yasaingama Hofu. Never Lanyomo, the Nimo, the Nia on Timbime, the Washi. Era go back, Quereka, Wota, Netida, we would have Netida, Kudu, Lupiola, no? Era never Surada, Sudan, Bidoma. Udija Tamadali, Kandiaga, Pina, Pity. Udija Matau solution, the Bawa time would run out of peace. Dayamu Buramada went to Rosineo. The Danyamu Pere Kama, Pakamu Lolo, Idame Bonya, never another Bishop Hotu. Never Tauku Chipazi Sura. Dania Oka Lupo, Quenlani the Kupchata. Another way no without Carosura. Tikawanga Piambiro, Yedra like that, Kama Kabata Taintema, Patumodra, Yesofia, Wenge. Eri Patumodra, Yesofia, Letema, Lubwa Yala, Taman Lubwa Vesited Yala Rekama, through a Sandane,
acha lacha suri bari taunya eriga neပြီးတော့မြတ်စွာဘုရားရဲ့ဗျာဒိတ်တွေကိုရပြီးတော့ကဘာပေါင်းတသိန်းဖြတ်တန်းခဲ့ရတယ်အဲ့တော့ကဘာတသိန်းဆိုတာဘဝတသိန်းကိုပြောတာမဟုတ်ဘူးကဘာပေါင်းတသိန်းဆိုတာဘယ်လောက်ရှိရဲဆိုတာစဉ်းစားကြည့်တကဘာမှာအယိုးရှိတဲ့တတ္တဝါဖြစ်လို့ဆင်ကြီးတော့မဟုတ်ဘူးလူပဲဆိုပါစို့နော်ဆင်ဆွေတော့အယိုးကပုံများမှာပေါ့နော်အယိုးရှိတဲ့တတ္တဝါဖြစ်ပြီးကဘာတစ်ခုမှာတကဘာအတိုင်းအတာတစ်ခုမှာကိုယ်အယိုးတွေကိုမပြောက်ပြက်အောင်စုပုံပြီးတော့ထားမယ်ဆိုလို့ရှိရင်မြတ်စွာဘုရားကရာဇဂုပြည်နာကတောင်ငါလုံးထဲမှာဝေပုံလတောင်ကြီးလောက်ကိုရှိနိုင်တယ်တကဘာရဲ့အယိုးပုံဒါလူတယောက်တည်းရဲ့တကဘာရဲ့အယိုးပုံဒီဝေပုံလတိုင်တောင်လောက်ကိုမပြောက်ပြက်ဘူးဆိုရင်အဲ့လောက်ထိအောင်ရှိမယ်ဆိုအဲ့တော့ကဘာတသိန်းဆိုတာတွက်တာကြည့်ပါဘယ်လောက်ကြာအဲ့တော့ကုသိုလ်ကောင်းမှုပြုပြီးတော့ကိုရောမြတ်စွာဘုရားလက်ထက်မှာတောင်မှပဲသောတပန်အဖြစ်နဲ့သာသူတို့လမ်းကြောင်းပေါ်ရောက်သေးတာတက္ကရာကအနာဂယဟန္တာဆိုလို့ဖြစ်သေးဘူးပေါ့ခုချိန်ထိတန်တရားဝတ်ထဲမှာရှိတော့မယ်ဝိသခာက5ခုမြောက်နတ်ပြည်လိမ္မာနရတိဘုံမှာရှိတယ်အနာရဝိတ္ထေကတုတ်တိတပြည်မှာရှိတယ်အဲ့ဒါလို့ဘဝတစ်ခုမှာဒီကိုယ့်ရဲ့ဥတည်ချက်စိတ်ဆန္ဒတွေကိုယ့်ရဲ့မျှော်မှန်းချက်တွေနဲ့တတ္တဝဘဝကနေပြီးတော့အပယ်ဆင်းရဲကလွတ်ပြီးအဲ့ဒီလိုဆင်းရောက်ပြီးတတ္တဝဖြစ်ပြီးရင်ခုနဘဝအလုံးစုံပဲသူတို့နတေဘဝအဋ္ဌမမာရိယန္တိရှစ်ခုမြောက်ဘဝပဋိသန္ဓေမနေတော့ဘူးခုနဘဝတတ္တဝဖြစ်ရင်ခုနဘဝပြီးတတ်မယ်တန်တရားကလွတ်မယ်ဆိုတဲ့ဒီလိုအဲ့တော့စဉ်းစားကြည့်မယ်ဆိုလို့ရှိရင်တော့တန်တရားနဲ့နေတဲ့အခါမှာလမ်းကြောင်းမှမော်ရောက်နေဖို့အမှန်တမ်းအရေးကြီးတယ်တန်တရားကလွတ်ဖို့ဆိုတာဝိသခါတို့အနာရဝိနုတော်မှာကဘာတသိန်းကိုဖြတ်ခဲ့ရသေးတယ်နော်တော့တူနဲ့တူတော့မတူဘူးပေါ့နော်သူတို့ကဆူကြီးပန်ထားတဲ့ပုဂ္ဂိုလ်တွေဆိုကဘာတသိန်းကာလဖြတ်ကောရဝမြတ်စွာဘုရားလက်ထက်မှာမဟာသာဝကတို့ဣတိရေပွေလူရတဲ့ပုဂ္ဂိုလ်တွေတို့ဆိုတာကဘာတသိန်းကနေပြီးကုသိုလ်ကောင်းမှုပြုပြီးပါရမီဖြည့်ခဲ့တဲ့ပုဂ္ဂိုလ်တွေသူတို့ပါရမီဖြည့်ရတဲ့အတိုင်းအတာဟာဘဝနဲ့ပြောတာမဟုတ်ခဲနဲ့နော်လူဘဝနဲ့ပြောမယ်ဆိုရင်လို့ပြောဖို့မရနိုင်ဘဝနဲ့ပြောတာမဟုတ်ဘူးကျင်လီခဲ့တဲ့အတိုင်းအတာကြီးဟာကဘာပေါင်းကိုတသိန်းနဲ့ဘဝပေါင်းနဲ့ဆိုရင်ပြောလို့မရတော့ကဘာတသိန်းကြာခဲ့တယ်အဲ့တော့အဲ့လောက်ကြာရှည်တဲ့ခီးလမ်းကြောင်းဒီလိုကြာရှည်တာနဲ့ပတ်သက်ပြီးတော့လည်းပဲလူရဲ့ဆန္ဒအရာရှိတယ်လူရဲ့ဆန္ဒတွေရှိတယ်အနာရဝိနုဝိသခါတို့ကဖះနဲ့တွေ့ပြီးတော့တကယ်ကိုမြတ်စွာဘုရားကိုလှူတဲ့တန်းတဲ့နေရာမှာတော့ထိတ်တန်းဥပဒကဥပတိကမတွေဖြစ်ကိုရခြင်းဒါကြောင့်မို့သူတို့ဥတီချက်ကအဲ့ဒီဘက်ကိုသွားတယ်အဲ့ဒီဘက်ကိုဥတီထားတယ်ဒါကြောင့်မို့ဘုရားလက်ထက်မှာသူတို့ဟာစီဝါရှာတယ်သာသနာတော်ကိုထောက်ပံ့တယ်ဆိုတဲ့အထိအလုပ်ကိုလုပ်တယ်ပေါ့နော်အဲ့တော့ဘုရားမသာဝင်သူတော်စင်နေအနေနဲ့ဘဝတစ်ခုမှာရရှိလာတဲ့အခါမှာမြတ်စွာဘုရားရဲ့အလိုတော်ချဆုံးမဩဝါဒအတိုင်းလိုက်နာမယ်ဆိုရင်တန်တရားကလွတ်ဖို့လုပ်ငန်းကတစ်ခုတန်တရားထဲမှာအဆင်ပြေဖို့လုပ်ငန်းကတစ်ခုလို့သို့သောဥတီချက်ကတန်တရားကလွတ်ဖို့ဆိုတာကိုဥတီထားတယ်တန်တရားဝတ်ထဲမှာအဆင်ပြေဖို့ဆိုရင်နံပါတ်1စီးပွားရှာတတ်ရမယ်နံပါတ်2အဲ့ဒီစီးပွားကိုတရားမျှတစွာရှာတတ်မှုကိုကျင့်တရားနဲ့ပတ်သက်တဲ့အမြင်မျက်စိရှိရမယ်လို့အဲ့လိုအန္တသုတ်တံမှာမြတ်စွာဘုရားကမျက်စိဓိစက္ခုမျက်စိနှမျိုးရှိတဲ့ပုဂ္ဂိုလ်အမြင်မျက်စိနှမျိုးရှိတဲ့ပုဂ္ဂိုလ်အနေနဲ့
ဟောကြားဆုံးမခဲ့တာပဲဖြစ်တယ်အဲ့တော့ဘဝရလာပြီဆိုစီးပွားရှာပြီဟုတ်ပြီစီးပွားရှာလို့ရလာတယ်ဘုရားဘာသာဝင်တွေကကိုရလာတဲ့စီးပွားနဲ့ပတ်သက်ပြီးဘယ်လိုသုံးဆွဲရမလဲဘယ်လိုသုံးပြရမလဲဆိုတာကိုလည်းမြတ်စွာဘုရားကလမ်းညွှန်ဆုံးမခဲ့တာရှိတယ်ပေါ့နော်လမ်းညွှန်ဆုံးမဒါနဲ့ပတ်သက်ပြီးတော့အကြောင်းအားလျော်စွာမြတ်စွာဘုရားဟောထားတဲ့အပုဒ္ဒကသုတ်တံဆိုတာရှိတယ်ဒီနေ့မှာမြတ်စွာဘုရားသည်တာဝတိမြို့စေရွန်ကျောင်းမှာသရင်သုံးနေတဲ့အချိန်ကောသရမင်းကြီးဆိုတာဒီနေ့2ခေါက်3ခေါက်ပုံမှန်တော့မြတ်စွာဘုရားရှိရောက်လာတတ်တယ်သူတွေ့စားကတော့မြတ်စွာဘုရားအပေါ်မှာသူသိပြီးတော့မယဉ်နှီးဘူးအတော်လေးမြတ်စွာဘုရားနဲ့ယဉ်နှီးလာတဲ့အခါမှာကျတော့ဘုရားကျောင်းတော်ကိုခဏခဏရောက်တယ်လို့ဆိုအောင်။ဘာကြောင့်ဘုရားနဲ့ယဉ်နှီးတော့ဆိုမြတ်စွာဘုရားကလည်းကောသလတိုင်းသားသူကလည်းကောသလတိုင်းသားဒေသချင်းတူကြအဲ့တော့သူလည်းမန္တလေးသားကိုလည်းမန္တလေးသားဆိုရင်တခြားနေရာမှာတွေ့ရင်မန္တလေးရချင်းဆိုမိတ်ဆွေဖြစ်ကြတာပေါ့နော်ဒါမဆန်းဘူးမြတ်စွာဘုရားကလည်းကောသလတိုင်းသားပဲကောသလတိုင်းကဘယ်ထိအောင်ရောက်တော့ဆိုဟိမောတတောင်ခြေချီရောက်တယ်ဒါမို့လို့တက္ကတိုင်းလို့ဆိုတာကောသလတိုင်းရဲ့လက်အောက်ခံနေရတယ်ကောသလမင်းကြီးရဲ့အုပ်ချုပ်မှုအောက်မှာရှိတယ်ကောသလတိုင်းကြီးရဲ့ကြီးတယ်တိုင်းတွင်မင်းတွေကိုကောသလမင်းကြီးရဲ့အနုယန္တဝန်းရံရတဲ့ဘုရင်တွေအဖြစ်ဖော်ပြတယ်ကောသလမင်းကြီးကပါဝါပိုကြီးတယ်လို့ပြောရသော်ရသုတ်တတစ်ခုမှဟောထားတာရှိတိုင်းတွင်မင်းတွေဟာတဲ့ကောသလမင်းကြီးကိုလေးစားကြရတယ်အလေးပေးရတယ်။ဘာကြောင့်လို့ဆိုရင်ကိုထီးကိုနန်းနဲ့နေတာမှန်တော်လဲပဲကောသလမင်းကြီးရဲ့အာနာဆက်အောင်မှနေကြတယ်။အနုယန္တလို့ခေါ်တယ်။အနုယန္တဆိုတာဝန်းရံပြီးတော့လိုက်ပါရတဲ့ပုဂ္ဂိုလ်တွေပေါ့နော်။ကောသလမင်းကြီးကိုခြံရံရတဲ့ပုဂ္ဂိုလ်အနုယန္တအဲ့ဒီတိုင်းကဝေမင်းတွေကကောသလမင်းကြီးနဲ့တွေ့ရင်ကောသလမင်းကြီးကိုအလေးပြုကြတယ်သို့တော့တိုင်းကဝေမင်းတွေကအလေးပြုရတဲ့ကောသလမင်းကြီးသည်မြတ်စွာဘုရားကိုတွေ့တဲ့အခါမှာဘုရားကိုအလေးပြုတယ်အဲ့ဒီလိုအလေးပြုတာဟာမျိုးရိုးကြောင့်လည်းမဟုတ်ဘူးအာနာပါဝါခုံသိက္ခာကြောင့်လည်းမဟုတ်ဘူးမြတ်စွာဘုရားတဏ္ဍာမှာရှိတဲ့သီလပညာကြောင့်ပဲဖြစ်တယ်ပေါ့မြတ်စွာဘုရားရဲ့ကိုယ်ကျင့်တရားမြတ်စွာဘုရားရဲ့အသိပညာအဲ့ဒါကိုလေးစားလို့ကောသလမင်းကြီးဟာမြတ်စွာဘုရားကိုအမတန်မှယူသေးတယ်လေးစားဒါမို့ဘုရားစီစိတ်ကတ်တယ်ပြီးတော့ကြည့်လိုက်မယ်ဆိုရင်ကောသလမင်းနဲ့မြတ်စွာဘုရားတို့ဟာတတူရွယ်တူဖြစ်တယ်ဘုရားဖြစ်စားကမြတ်စွာဘုရား35နှစ်ကောသလမင်းကြီးကလည်း35နှစ်ပဲမင်းဖြစ်တာပဲသူတို့အဲ့ဒီလိုတတူရွယ်တူတနေ့တည်းသာပုဂ္ဂိုလ်2ဦးဖြစ်ခြင်းကြောင့်မြတ်စွာဘုရားပေါ်မှာကောသလမင်းကြီးရဲ့လေးစားမှုဟာအမှန်တမ်းခင်မင်းရင်းနှီးတဲ့လေးစားမှုဆရာသမားလိုလေးစားမှုလည်းပါတယ်ဒေသသားချင်းလေးစားမှုလည်းပါတယ်နောက်ဆုံးမှာကောသလမင်းကြီးဟာအစာကြီးမာလို့အစာအိမ်ဝမ်းမီးကတောက်လွန်အားကြီးတဲ့အခါမှာအစာစားရများတယ်များသည့်အတွက်ကြောင့်သူ့မှာအဝါလွန်တဲ့ယောဂဖြစ်တယ်အဝါလွန်တဲ့ယောဂကိုမြတ်စွာဘုရားကဝိချတဲ့ဤပေးလို့နောက်ပိုင်းကျတော့ကောသလမင်းကြီးဟာဖျားနိလန်တိုင်လိုက်ပြီးတော့ဝိချတဲ့အခါမှာသူဟာနေလို့ထိုင်လို့ပေါ့ပါပါကျမကြီးပို့ကောင်းလာအဲ့ဒီအတွက်လည်းမြတ်စွာဘုရားကိုသူကျေးဇူးတင်မသိသေးတာတွေသိရလို့လည်းကျေးဇူးတင်သို့တော်ဒီကောသလမင်းကြီးဟာမြတ်စွာဘုရားကို
မြတ်စွာဘုရားရှိကတရားတွေဘလောက်နာသူ့မှာသောတာပန်ဆိုတဲ့အဆင့်တော့မရှိဘူးအဲ့ဒီကသူတို့ချင်းအဆင့်မဟုတ်ရှာဘူးပေါ့နော်အဲ့ဒီထီအောင်ဟောရောက်နိုင်တာမရှိဘူးဘာကြောင့်မရောက်နိုင်တာတော့ဆိုတော့ခုနပြောသလိုဣဒံမေပုံညာနိဗ္ဗာန်တပစ္စယောဟောတုဆိုတာဒီဘဝမှာအရင်ကုသိုလ်ကောင်းမှုတွေလုပ်တော့ကမလုပ်ခဲ့ဘူးနဲ့အဲ့တော့သူရတဲ့ကုသိုလ်ကောင်းမှုတွေနဲ့သူဟာတဏှာဝကလွတ်ဖို့အထောက်အကူမဖြစ်သေးဘူးအသက်80ပြည့်လို့ကွယ်လွန်အိဋ္ဌရောက်ပြီးနိုင်ရဆန်သွားတာဖြစ်တယ်သူဟာတရားဥတရားမြတ်ကိုတော့ရမသွားဘူးပေါ့သို့တော့သူရတာပါတော့ဆိုရင်တရားသဖြင့်အုပ်ချုပ်တဲ့မြတ်စွာဘုရားရဲ့အဆုံးအမကိုသိတဲ့ဘုရင်တူအနေနဲ့သာရရှိသွားတယ်ပေါ့ကျောင်းတကာအနေနဲ့သူကျောင်းဆောက်တာလည်းရှိတယ်စေတော်ကျောင်းထဲမှာသူဆောက်လုပ်တဲ့ကဏ္ဍဂုရီ၄ကျောင်းထဲမှာတစ်ကျောင်းကသူဆောက်လုပ်ဖြစ်တယ်နောက်စေတော်ကျောင်းနဲ့အနီးနားမြေခွက်ချီမှလည်းရာဇကရာမဆိုတဲ့ကျောင်းတစ်ကျောင်းကိုဆောက်လုပ်ပြီးတော့လှူတာဘိက္ခုနီတန်ဃာတွေနေထိုင်ကြတယ်ပေါ့အဲ့ဒါတော့သူကောင်းမှုတွေပေါ့နော်အဲ့ဒါလို့ကောသရမင်းကြီးကတနေ့ကို3ချိန်လောက်သူစိတ်ကူးရှိတယ်လို့ပဲဖျားစီရောက်လာတယ်တရက်တော့နေတဲ့သာစားပြီးတဲ့အချိန်မှာသူမြတ်စွာဘုရားစီရောက်လာတော့မြတ်စွာဘုရားမဟာရာဇာလို့ဘုရင်တွေကိုခေါ်လေးရှိတယ်ဒီမဟာရာဇာဆိုတဲ့အသုံးနှုန်းကအိန္ဒိယနိုင်ငံမှာလည်းပဲခဏခေတ်ထိသုံးလုံးပဲရှိသေးတယ်မဟာရာဇာလို့သူတို့ကြတော့စာပွဲကိုကြားတယ်နဲ့မဟာရာဇာလို့ပဲခေါ်တယ်နော်အဲ့ဒီမှာမြတ်စွာဘုရားမဟာရာဇာနေ့တဲ့အချိန်ကြီးမှာဘယ်ရလာခဲ့တာလဲမေးတဲ့အခါသူကပြောပြတယ်ရှင်ဘုရားတဲ့တပည့်တော်မင်းရေဆိုရီလုပ်ငန်းတွေနဲ့စီမံခန့်ခွဲပြီးတော့တပည့်တော်လာခဲ့တာပါတဲ့ဆိုပြီးတော့သူလျှောက်တယ်သူပါစီမံခန့်ခွဲရတော့ဆိုတာဝတိမြို့မှာဗျာတဲ့သားသမီးမထွန်းကအလုံးကိုချမ်းသာတဲ့တထေတူဆုံးသွားတယ်ပစ္စည်းတွေဟာရွှေတင်းငါးတင်ပဲသိန်းချီချမ်းသာပြီးတော့ငွေကြေးဆိုတာတော့သူ့မှာရေတွက်လို့မရတော့အောင်ကြွယ်ဝချမ်းသာသူဖြစ်ပါတယ်။တာဝတိမြို့ကအလွန်ချမ်းသာတဲ့တထေကြီးလွန်ချမ်းသာတယ်။ဒါပေမဲ့သူကသားသမီးမထွန်းကားဘူးတဲ့။သားသမီးမထွန်းကားတော့သူတည်တဲ့အခါကျတော့သူတို့ရဲ့တိုင်းပြည်ရဲ့ထုံတန်းစင်လာရသားသမီးမထွန်းကားတဲ့ဒီမိသားစုပိုင်တဲ့ပစ္စည်းတွေကိုဘုရင်ကအကုန်သိမ်းယူရတယ်ဒါဥပဒေအရပေါ့နော်မတရားသိမ်းတာတော့မဟုတ်ဘူးဥပဒေအရဘုရင်ပဲပိုင်ဆိုင်ခွင့်ရှိတယ်ပေါ့အိန္ဒိယထုံးစံကသားသမီးမရဘူးဆိုလို့ရှိရင်တထေးကြီးဆုံးသွားရင်တထေးကတော်ကြီးကပိုင်ဆိုင်ခွင့်မရှိဘူးတဲ့ဗမာပြည်ကအမျိုးသမီးတွေအမတန်ကံကောင်းတယ်လို့ပြောနော်အိန္ဒိယနဲ့နီးပြီမဲ့လို့အိန္ဒိယရဲ့ဒလေထုံးတမ်းစင်နေဗမာပြည်မှာသိမရှိဘူးအိန္ဒိယမှာအဲ့လိုပဲအမျိုးသားကိုမှီပြုပြီးတော့အမျိုးသမီးတွေကသုံးဆွဲချဒါကတော့သူတို့ရဲ့ tradition လို့ပြောမှာဖြစ်တယ်အမျိုးသမီးတွေကိုနှိမ်တာလည်းမဟုတ်ဘူးအစင်လာ tradition အရာဒီလိုဖြစ်တယ်သာသမီထွန်းကားပြီဆိုမှသာသမီကမှအမွေကိုခံနိုင်တာဖြစ်တယ်သာသမီမထွန်းကားဘူးဆိုရင်သူတို့ဟာသာသမီမရှိတဲ့မိဘသိဆုံးသွားပြီဆိုရင်ဘုရင်ရဲ့ဖန္တာဖြစ်သွားရောသူတို့ရှာတယ်ဗျာဘလောက်ပဲရှာရပိုင်ဆိုင်မှုတွေအားလုံးဟာဘုရင်စီရောက်သွားဥပဒေအရအဲ့လိုဖြစ်သွားအဲ့ဒီပစ္စည်းတွေကိုစရင်စရာနဲ့တကွာဘုရင်ကြီးကသိမ်းယူပြီးတော့အဲ့ဒီအလုပ်တွေနဲ့အလုပ်များပြီးတော့မြတ်စွာဘုရားစီရောက်လာတယ်အဲ့ဒီတထေးကြီးရဲ့အကြောင်းကိုမြတ်စွာဘုရားလျှောက်တယ်သူကကြည်တဲ့နေအောင်ဒီတထေးကြီးဟာချမ်းသာပါတယ်ဗျာတဲ့
သူစားတဲ့ထမင်းဟာစကွဲထမင်းနဲ့ပအုံးရီခင်းနဲ့ဒါနဲ့ပဲစားတယ်ဆင်းကောင်းမစားစကွဲထမင်းနဲ့ပအုံးရီခင်းကိုပဲစားသူဝတ်တဲ့အဝတ်ကပိုက်ဆံလျှော်နဲ့ရက်လုတ်ထားတဲ့အဝတ်ကို၃ပိုင်းဆက်ပြီးတော့သုံးနံဆက်အဝတ်ကိုဝတ်တယ်ဘယ်တော့မှကောင်းတဲ့အဝတ်တွေတမိုးကြီးတဲ့အဝတ်တွေမဟုတ်ဘူးတဲ့စားရကလည်းစကွဲထမင်းဝတ်ထားကလည်းပိုက်ဆံလျှော်နဲ့ရက်လုတ်ထားတဲ့အဝတ်ကြမ်းခရီးသွားတဲ့အခါသူစီးတဲ့ယထာလေးကိုကြည့်အောင်စုပ်ပြတ်တတ်နေပြီးတော့တည့်ရထီးလေးတွေအမိုးလုတ်ထားတဲ့စုပ်ပြတ်တတ်နေတဲ့ယထာလေးစီးပြီးတော့ဘေးနံတော်သွားလေးရှိတယ်အဲ့တော့လောကမှာပစ္စည်းဥစ္စာတွေကြီးကြီးတဲ့ချမ်းသာနေတော်လည်းပဲကိုယ်ပစ္စည်းတွေကိုကိုမသုံးရက်မစားရက်အဲ့ဒါလို့ဖြစ်လို့သူတည်သွားတဲ့အခါသူပိုင်ဆိုင်တဲ့ပစ္စည်းတွေကိုတပြည့်တော့ဟာဥပရိယမင်းဗန္ဒအဖြစ်သိမ်းယူတဲ့အလုပ်ကိုစီမံပြီးတော့အခုရောက်လာတာပါလို့ဒီဇာတန်လေးကိုလျှောက်တယ်နော်အဲ့တော့ဒီတတိကြီးကဒီလိုချမ်းသာပါရဲ့နဲ့မသုံးဆွဲတာဟာဘာကြောင့်လဲလို့ဆိုတဲ့အခါဒါနကောင်းမှုလုပ်တဲ့အချိန်တုန်းကစေရနာသုံးထံမလူခင်ကလည်းစိတ်အားထက်သန်လူနေတဲ့အချိန်မှလည်းစိတ်အားထက်သန်လူပြီးတဲ့အချိန်မှလည်းလောင်တပူပန်မှုမရှိစိတ်ထက်သန်နေတဲ့စေရနာသုံးထံပြတ်သားတဲ့အလှမျိုးမဟုတ်ဘူးတဲ့လှူပြီးတဲ့နောက်မှာစေရနာပြက်ပြီးတော့ငဲ့ွက်စေရနာပြက်ခဲ့တယ်အပရစေရနာပြက်ခဲ့တယ်လှူသည့်အတွက်ကြောင့်သူဟာကြီးကြီးတဲ့ချမ်းသာတယ်သို့တော့နောက်ပိုင်းစေရနာပြက်သည့်အတွက်ကြောင့်ရှိထားတဲ့ပစ္စည်းကိုသုံးဆွဲလို့တဲ့စိတ်သူ့မှာမရှိဘူးနော်သုံးဆွဲလို့တဲ့စိတ်မရှိလို့တမန်အဖြစ်ကြည့်ကြမယ်ဆိုရင်နှမျောလို့မသုံးတာလို့ထင်အောင်ထင်တယ်သူဟာနှမျောတာတဲ့ပူသေးတယ်လို့ပြောမှာဖြစ်တယ်နှမျောလို့မသုံးတာတဲ့သုံးခြင်းစိတ်ကိုမရှိတဲ့ဟာနော်သုံးခြင်းစိတ်ကိုမရှိတချို့ကြတော့သုံးခြင်းစိတ်မရှိုံမြတ်မကအကောင်းနဲ့မတည့်တဲ့သူကရှိသေးတယ်လေကောင်းတာဆိုမတည့်ဘူးအစားစားလဲကောင်းတာဆိုမတည့်ကောင်းတာကိုမကြိုက်တာအဝတ်လည်းကောင်းတာမကြိုက်ဘူးအစားစားလည်းကောင်းတာမကြိုက်ဘူးစီးရရင်လည်းကောင်းတာမကြိုက်ဘူးအဲ့လိုမျိုးတွေဖြစ်တတ်တယ်ဒါမို့ဒါနကောင်းမှုလုပ်တဲ့အခါမှာဟောကြပြောကြသတိပေးကြစေရနာသုံးတန်ပြတ်သားဖို့တို့ပြီးတော့သာသမီမထွန်းကားဘူးဆိုတာလည်းပဲအပရစေရနာပြတ်ခဲ့လို့ပဲအဲ့တော့လူတွေရဲ့စိတ်ဓာတ်ဟာတခုကွက်သွားလို့ရှိရင်အဲ့ဒီကုသိုလ်ကြောင့်အကျိုးပေးတဲ့အခါမှာပြက်ကွက်မှုတွေလက်ဟာမှုတွေနဲ့ဖြစ်တတ်တယ်အဲ့ဒီတထေးကြီးရဲ့အကြောင်းကိုမြတ်စွာဘုရားကိုလျှောက်တဲ့အခါမြတ်စွာဘုရားဒီဘဝကိုနှိုင်းရှင်ပြီးတော့ဟောပြောတာတပ္ပုရိသနဲ့အတ္တပုရိသလူတော်လူကောင်းနဲ့လူတော်လူကောင်းမဟုတ်ဘူးတပ္ပုရိသဆိုတာသူတော်ကောင်းလူတော်လူကောင်းအတ္တပုရိသဆိုတာလူတော်လူကောင်းမဟုတ်ဘူးအတွေးအခေါ်လွဲချော်နေတဲ့ပုဂ္ဂိုလ်အတွေးခေါ်မှန်ကန်တဲ့ပုဂ္ဂိုလ်လို့လူရဲ့စိတ်တွေသဘောထားမှန်ကန်သူနဲ့စိတ်တွေသဘောထားမမှန်ကန်သူတွေရဲ့ဘဝဟာအခုလိုဖြစ်တတ်တယ်ဆိုပြီးမြတ်စွာဘုရားကဘာနဲ့ဥပမာပေးတော့ဆိုဒီလိုပဲတဲ့လောကမှာဒီအတွေးအခေါ်မှားယွင်းနေတဲ့ပုဂ္ဂိုလ်တွေဟာရှားရှိလာတဲ့ပစ္စည်းတွေကိုရှားပွေလို့စုဆောင်းလို့ရတာတဲ့ပစ္စည်းတွေကိုစနစ်တကျမသုံးသည့်အတွက်ကြောင့်ကိုယ်အတွက်လည်းအကျိုးမရှိသူများအတွက်လည်းအကျိုးမရှိဘလူးဆောင်တဲ့ရေကန်တွေကရေတွေဟာရေချိုရေအေးရေမွေးတွေဖြစ်တော်လဲပဲမသုံးတဲ့အခါမှာဒီရေတွေဟာအလဟတကုန်သွားတယ်ဘယ်သူအတွက်မှသုံးမဖြစ်ဘူးအဲ့ဒါလိုပဲစိတ်ကောင်းနှလုံးကောင်း
Mashide, Puguri, Yashi, Paisane, Pesiha, Lusone, Yiga Nega, Yeri, Lube, Lada Konkandora, Chete. Pero, Pesiosa, Paisane, Kamaleve, Sikon Longone, Mankane, Yashide Puguri, Paisane, Pesia, the Mew. Erelum Hobene, Sikon Long Machine. By sanguine Yapare Puguri, Anita, the Muse, Yasonia Quacha Hor. Siva Osa Surade a day called Luecho needed Mangane, Yamashide Puguri had through Yatare, Siva Osario, go a dwelle at Tomachavu. Mibari dwelle Tomachavu, maybe a Midasu dwelle Tomachavu, go ema lolo de Ludi dwelle Tomachavu. Swimmu Tajani dwelle Tomachavu. Dana Gamule, Mabu, Bawaya, ten lamps, a tatango, chopin in it. Kudo Gamu Mule, Dana Gamule, Malopu, TPC, don't let Mato. No, don't let me do it. They don't think happy. They come. Member Napseto. TPC, a Juma, Mayalaifu. Rekai Saune, Shiga Nega, Shiha. Paduma Bataya Vene, Kando the Luve. Through by Sine Pisidia, Padugoma, a Juma Vene. Now so ha. Tidu goes on by a Jimchete. Tajam Siva Osa and Badade Kama. Second along on Shibi, a mere manne Boku. Tejaro, Siva Osa. Magane, Teyamyata, Siva Osa, Shaya. Shalu Yala, Pisi Osa, go. Namatika, Adanan, Tuketi, Bineti. Go Chana on Tomure, go Chana on Nere. Go to Tony, and lower she was a share, Sura, Kuchana on Nibu, Namati. Namanika Mata Peter to Katie Pineti, Bibari Chana on time. Tibisigo don't chabi, Bibari Topane, Jumuire. Namadonga, Oda Tara, Oriti, Oda Tara. Oriti, Odatari, Tukiti Pinidi. Go ye, a twin Lulu correct, be the Hasu, the video Chanauta. Namaliga, Tata Kara, Kama Poriti, Go Ema, a Lulu de Poguriu Chanauta. Maybe do, maybe the Muja. The Sichana, see the Pogu, maybe the Muja. Namaga. Namachoka, Kudukamu, Lodi. Kuchana, Nide, Komiba, Jumuide, Kuta, Bidazu, Jumuide. Now, a lot of Mari Jumuide, Meta, Miss Swedi Muri, Namana, Swedi Muri, Miss Denhari, Kujide, Topan. Namachoka, Tanakamu Pude. Any Nine, Pisiosa, don't charge him, Magane, don't charge him. Hello, Mamma, don't chat at a Pugutia. Pisiosa, go never, count on leaving, Conye, a don't you look Conye Napchete. Ugoma Banet to Neno solution. Do the Gatom we see that? CGA Nangone, ye lady ha. Do the Gaga Kayuja Viro. Choja de, Tauja de, Tonsweja. Hello. Show you don't swear people, don't swear channel. Tiga nega, yeri Kondaja, Kono Konye, Durigo, Chupu, Konye me. Come and see the Pisigo neve, Eri Nimu Chomune, Kondanoshin, Tamushi, Koniga, Amyapia, Koniga, Chedelu. Yes, or La Vida Saltare. Kodra Menigo di Toku Hollight. That yes of Yaga, Simone, Goyatare, Pisiosa, Pisiosa, Shabu Jen, Tobu Chen,
ဒါကိုမြတ်စွာဘုရားဟောတာပဲဖြစ်တယ်အဲ့တော့ဏိဂုံးချုပ်အနေနဲ့မြတ်စွာဘုရားပါဟောတယ်အမနုဿဌာနေဥဒကံဝတိတံတဒပိယမနံပရိသောတာပိတိဧဝံထနံကပုရိသောလဘိတဝနေဝတ္တနံဘုံစတိနောထရာတိဒီအတွေးခေါ်မမှန်စိတ်ကောင်းနှလုံးကောင်းမရှိတဲ့ပုဂ္ဂိုလ်ရထားတဲ့ပစ္စည်းဥစ္စာဟာတဲ့ဘလူးဆောင်တဲ့ရေကန်တွေကရေတွေလိုပဲတဲ့မသုံးရပဲနဲ့အလဟတဖြစ်သွားတဲ့ရေတွေနဲ့အလားတရံတူတယ်တဲ့နော်နေဝတ္တနာဘုံစတိနောတရာတိကိုယ်လည်းမသုံးဘူးလှူလည်းမလှူဘူးဆိုကိုယ်အတွက်လည်းသုံးမကြဘူးသူများအတွက်လည်းသုံးမကြဘူးအဲ့တော့ဘဝမှာအဲ့လိုမဖြစ်စေရဘူးလို့ပြောနော်ဘဝမှာမကနဲ့ဒီနဲ့သုံးတာဒီရောစဝိညုအဓိကမ္မဘောကေအသိဉာဏ်ရှိပြီးလိမ္မာပဏတ်တဲ့ပုဂ္ဂိုလ်တွေကြတော့တဲ့ပစ္စည်းဥစ္စာတွေကိုရအောင်ရှာတယ်တရားတွေရအောင်ရှာတယ်ရလာတဲ့ပစ္စည်းတွေကိုသောဘုံစတိကိစ္စကရောစာဟောတယ်သူဟာထိုပစ္စည်းတွေကိုသုံးဆွဲတယ်ချမ်းသာအောင်နေတယ်အရာရာမှာလှုပ်တဲ့လှုပ်ထိုက်တာတွေကိုဟောဒီပစ္စည်းတွေအသုံးချပြီးတော့လှုပ်တယ်တဲ့သောညာတိတံကံပရိတဝါအဲ့ဒီပုဂ္ဂိုလ်ဟာသူ့ရဲ့ဆွေတွေမျိုးတွေကိုခရုတဆိုင်ကြွေမွေထောက်ပံ့တယ်အတိုင်းဝိုင်းတွေကိုလည်းသူကထောက်ပံ့တယ်ကုညီတယ်ဒီကနေ့ခေတ်မြန်မာနိုင်ငံမှာပစ္စည်းဥစ္စာချမ်းသာပြီးတော့နော်အများအတွက်လှူကြတယ်တန်းကြတယ်မိမိတို့ကိုးကွယ်တဲ့ဘာသာတရားအတွက်လှူကြတယ်တန်းကြတယ်မြန်မာလူမျိုးတွေကတော့ဟောဒီမြတ်စွာဘုရားရဲ့တရားကိုနာရလို့ပဲဖြစ်မယ်အဆုံးအမကိုရကြလို့ပဲဖြစ်မယ်ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးတော့အလဟတဖြုံတိကြတာသိပြီးတော့မရှိဘူးမြတ်စွာဘုရားဟောတဲ့အတိုင်းပဲလှူကြတယ်တန်းကြတယ်သူတို့ကိုယ်တိုင်သုံးဆွဲကြတယ်ချမ်းသာအောင်နေကြတယ်ဆိုတာဒါဘုရားဆုံးမထားတဲ့အတိုင်းပဲเนาะသောညာတိတံကံနိတဘောပရိတဝါအနေတိတောတက္ကမုပ္ပိတိဒါဖြင့်အဲ့ဒါလိုနေထိုင်သွားတဲ့အကျိုးရလဒ်ကဘာတော့ဆိုရင်အနေတိတောဒီဘဝမှာအကဲ့ရဲ့လွတ်တယ်ဘယ်သူမှကဲ့ရမရှိဘူးပစ္စည်းဥစ္စာလည်းရတယ်ရတာတွေကိုကိုယ်တိုင်လည်းသုံးတယ်သူများကိုလည်းလှူတယ်ထောက်ပံ့တယ်ဆိုအဲ့လိုလုပ်သွားတဲ့ပုဂ္ဂိုလ်ဟာကဲ့ရဲ့လွတ်ပြီးတော့ကောင်းရသူတိဘုံကိုရောက်နိုင်တယ်လူပြည်နတ်ပြည်ကိုရောက်ရတယ်တက်ခဆိုတာတက်ခဆိုတဲ့ဘုံဘဝဟာစဉ်းစားကြည့်မျက်စိကမြင်ရတာတွေလည်းအကောင်းကြီးပဲမြင်ရတယ်နားကကြားရတဲ့အတန်ကလည်းနှစ်သက်စရာကြီးပဲကြားနှာခေါင်းကလမ်းရှူရတဲ့အနံ့ကလည်းမွေးကြိုင်တာတွေလျှာကထိတွေ့အရသာခံရတာလည်းအရသာရှိတယ်ခန္ဓာကိုယ်နဲ့ထိတွေ့ရတဲ့အထိတွေ့တွေဟာလည်းချမ်းသာတဲ့အရာတွေကြီးပဲစိတ်ကူးကြံစည်လို့စိတ်ထဲမှာပေါ်လာတဲ့အရာတွေကလည်းစိတ်နှလုံးအေးချမ်းမွေတွေဖြစ်တယ်အဲ့ဒါရူပါတိဟိသူအခောတက်ခောလို့ဆိုတဲ့အတိုင်းနော်ကောင်းပြီဆိုတာတွေနဲ့တွေ့ရတယ်ကောင်းပြီဆိုတာတွေကြားရတယ်အဲ့တော့ဆိုလိုတာကနတ်ပြည်နတ်ချမ်းသာရလူပြည်မှာကြတော့ကြည့်လိုက်မျက်စိကကြိုက်တာလည်းမြင်ရတယ်မကြိုက်တာလည်းမြင်ရတယ်အတန်လည်းကိုကြိုက်တဲ့အတန်လည်းကြားမကြိုက်တဲ့အတန်လည်းကြားအနံ့ကလည်းကိုမကြိုက်တဲ့အနံ့ကြိုက်တဲ့အနံ့လျှာလည်းကိုကြိုက်တဲ့အရာသာမကြိုက်တဲ့အရာခတိတွေ့ရလဲထို့တူပဲကိုကြိုက်တာရောမကြိုက်တာစိတ်ကူးကြံစီရတာလဲကြိုက်တာရောမကြိုက်တာရောနှစ်မျိုးစလုံးကြုံရတယ်နတ်ပြည်ကြတော့အဲ့လိုမဟုတ်ဘူးအကြိုက်အချီပဲအကုန်လုံးအေးငရဲကိုလှမ်းကြည့်လိုက်မယ်ဆိုလို့ရှိရင်အလုံးမြင်သမျှမြင်ကွင်းဟာလည်းကြောက်မဲ့ဖွယ်ရသွေးရဲရဲတန်ရဲရဲနဲ့စိတ်နှလုံးထိတ်လန့်စေရ
ငရဲကြတော့လေအဆိုးကြီးပဲတွေ့မယ်အတန်ကလည်းပဲစက်သိမ်းထားစရာအတန်တွေပဲကြားမယ်အနံ့ကလည်းပဲအမတမဆူရှာပြင်းထန်မခံနိုင်တဲ့အနံ့မျိုးလျှာထဲမှာပေါ်လာတဲ့အရာကလည်းမခံနိုင်တော့တဲ့ပြင်းထန်တဲ့အရာခန္ဓာကိုယ်ထိတွေ့တာလည်းအလိုလေးမလေးဩနေရမယ်အထိတွေ့စိတ်ကူးကြံစည်ရင်လည်းအသေးတုံညာကြောက်လန့်စရာတွေပဲဒါငရဲဖို့အဲ့တော့ငရဲပြည်လူပြည်နတ်ပြည်ဆိုတာဒီလိုကြွားချတယ်လို့သဖတ်တာရဲ့နိကသုတ်တံဆိုမြတ်စွာဘုရားအဲ့ဒါဟောတယ်နော်ယန္တုမင်းတို့တွေကံကောင်းကြတယ်တဲ့လောကမှာသဖတ်တာရဲ့နိကငရဲဆိုတာလူတွေရဲ့ထိတွေ့မှုနဲ့ပတ်သက်လာလို့ရှိရင်အကောင်းတစ်ခုမှမရှိတဲ့ငရဲဒါငရဲကိုမှန်သမျှအတိုင်းကြီးပဲနော်အကောင်းတစ်ခုမှမရှိတဲ့ငရဲဘာလို့မျက်စိကမြင်တာလေကြောက်လန့်စရာနားကြားရတဲ့ဟာလေမခံနိုင်စရာနှာခေါင်းကနမ်းရှူရတဲ့အနံ့ကလည်းမခံနိုင်စရာလျှာကလဲရတဲ့ရတာလေခန္ဓာကိုယ်အထိတွေ့စိတ်ကူးချမ်းစီရတာစတဲ့ထိတ်ရင်ပူကြောက်စရာတွေကြီးပဲအဲ့ဒီလိုငရဲဘဝမှာမင်းတို့မရောက်တာကံကောင်းတယ်အဲ့ဒါကြောင့်မမေးမလျော့ကြိုးစားအထောက်ကြလို့မြတ်စွာဘုရားကဒီလိုလမ်းကြောင်းပြပြီးတော့ဟောပြောတာပဲဖြစ်တယ်ပေါ့ဒါကြောင့်မို့ကောင်းမြတ်တဲ့ဘဝလေးတစ်ခုရလာတဲ့အခါမှာဒီအချိန်လေးကောင်းနေတာလေးကိုဆက်ပြီးတော့အချိန်လေးကောင်းအောင်ကုသနာမှာလုပ်တဲ့လုပ်ထိုက်တာတွေကိုလုပ်အောင်ဖြစ်တယ်အဲ့ဒါကိုမြတ်စွာဘုရားဘလို့ဩဝါဒပေးတော့ဆိုကောသရမင်းကြီးကိုဟောလိုက်တဲ့တရားနေပြီးဆက်ပြီးတော့မြတ်စွာဘုရားဟောတာတွေကိုကြည့်အတ္တနေစေပိယံစဉ္ညာနနံပပေနတန်ရုစေကိုဘဝဆက်တိုင်းကောင်းစားစေခြင်းနဲ့ဆိုရင်တဲ့မကောင်းမှုအကုသိုလ်တွေနဲ့ဘယ်တော့မှကိုယ်ရင်နဲ့နှလုံးနဲ့မရှင်တွဲစေနဲ့နနံပပေနဆိုလိုတာကမဟုတ်တာလုပ်ဖို့စိတ်မကူးနဲ့ကိုယ်ရင်ထဲမှာမဟုတ်တဲ့အတွေးလေးရောက်လာစေနဲ့တောင်းလံဖယ်ရှားပြေလို့သူပြောတာနော်လက်မခံနဲ့မဟုတ်တဲ့အတွေးဆိုတွန်းလာကောင်းတဲ့အပြစ်ကင်းပြီးတော့ကုသိုလ်ဖြစ်တဲ့အတွေးတွေကိုတွေးပေးပါဘာတွေတွေးရမလဲကိုယ်အရေးကိုတွေးတာကြရင်အေးဒီနေ့ငါဟာကိုချင်းသီလနဲ့ပြည့်စုံရင်လားငါတဏ္ဍာမှာကိုချင်းသီလရှိရလားငါဘာတွေနဲ့အချိန်ကုန်နေသလဲငါစိတ်တရားရောကုသိုလ်စိတ်နဲ့အချိန်ကုန်သလားကိုယ့်ကိုဆန်းစစ်ပြီးတဲ့အခါကျတော့ကုသိုလ်နဲ့အချိန်ကုန်အောင်ကြိုးစားဖို့လိုအပ်တယ်။ရင်နဲ့နှလုံးနဲ့ကုသိုလ်ရဖို့ကအရေးကြီးတယ်။ရင်ထဲမှာတရားဖြစ်နေတယ်။လှူတာမလှူတာတဲ့တရားဖြစ်နေတယ်။ရင်ထဲမှာတတိတွေဖြစ်နေတယ်။ရင်ထဲမှာမကောင်းတာတွေကိုမလုပ်ဖို့ကြိုးစားတဲ့ဝိရိယတွေဖြစ်နေတယ်။ရင်ထဲမှာစိတ်တွေလေလွင့်မနေဘဲနဲ့ကောင်းမြတ်တဲ့အာရုံတစ်ခုပေါ်မှာတည်ကြည်မှုတွေဖြစ်တယ်။ရှင်ထဲမှာအမှန်ကန်ဆင်ញင်သုံးသပ်တတ်တဲ့အကုသိုလ်ရဲ့အပြစ်ကုသိုလ်ရဲ့အကျိုးတွေဆင်ញင်သုံးသပ်တတ်တဲ့အသိဉာဏ်တွေဖြစ်နေမယ်တတ္ထဝိရိယတတိသမာဓိပညာဆိုတာဒါတွေဖြစ်နေတယ်ဆိုရင်မကောင်းတဲ့အကုသိုလ်တွေကိုယ်တဏ္ဍာမှာမဖြစ်တော့သီလနဲ့ထုံမွမ်းထားမယ်တရားနဲ့ထုံမွမ်းထားမယ်တုတ္တနဲ့ထုံမွမ်းမယ်စာကနဲ့ထုံမွမ်းတယ်ဆိုတာမကြတတိယကိုပြောတာကိုစောင့်တဲ့သီလလေးတွေमेंမကြတတိယမကြတတိယနေခြင်းအပြင်ကုသိုလ်ဆိုတာစိတ်ထဲကတတိယပြီးတော့နေတဲ့အခါမှာဒီသီလဟာထပ်ဆောင်မလို့အကျိုးတက်လာတာအကျိုးဖြစ်လာတာအဲ့ဒီတစ်ခါတတိယရင်တစ်ခါကုသိုလ်စိတ်ဖြစ်တယ်နှစ်ခါတတိယရင်နှစ်ခါကုသိုလ်စိတ်ဖြစ်အဲ့တော့ယင်နဲ့နှလုံးထဲမှာတတ္ထာပရိဘာဝိတစိတ်သီလပရိဘာဝိတစိတ်သုတ္တပရိဘာဝိတနာထားတဲ့တရားတွေမကြတရားနာစဉ်းစားသုတ္တပရိဘာဝိတစိတ်စာကကိုလူထားတဲ့ကုသိုလ်ကောင်းမှုတွေကိုယင်နဲ့နှလုံးထဲမှာမကြကြတာသတိထားအေးဆင်ញင်တုံတရားလှုပ်တင်တာနဲ့မလှုပ်တင်တာအ ਨੇ ဆုံးကကံကံဤအကျိုးကိုသိမြင်တဲ့ပညာကမ္မတက္ကတာသမာဓိဋ္ဌိမမြဲဘူးလို့သိတာဝိပဿနာသမာဓိဋ္ဌိအ ਨੇ ဆုံးကမ္မတက္ကတာသမာဓိဋ္ဌိဝိပဿနာသမာဓိဋ္ဌိဆိုကိုယ့်ရဲ့နဲ့ဖြစ်အောင်လုပ်ရမှာ
ပဲဖြစ်တယ်အဲ့လိုဖြစ်နေခြင်းအပြင်သိနေလို့ရှိရင်မသိတဲ့မောဟကုသလမှာမဖြစ်ဘူးကုသိုလ်တရားကိုတတိယနေခြင်းအပြင်ကုသိုလ်တရားကိုမေ့လျော့တဲ့ပမာဒတရားလည်းကိုယ့်ရဲ့နေမှာဖြစ်တော့ဘူးအဲ့ဒါလို့အဆိုးတရားတွေကိုဖယ်ရှားဖို့မြတ်စွာဘုရားအတ္တနေစီပိယံစင်ညာကိုမျက်နှိုးတဲ့တန်ဖိုးထားတယ်ဆိုရင်နနံပပေနတန်ရုစီကိုယ့်ရဲ့နှလုံးထဲမှာမကောင်းတဲ့စိတ်တွေဖြစ်စေနဲ့တဲ့။ဘာကြောင့်တိုက်တွန်းရသလဲဆိုရင်နာဟိတံသူလဗံဟောတိဒုက္ခံဒုက္ကတာကာရိမဟုတ်တာလုပ်ပြီးကောင်းကျိုးချမ်းသာဆိုတာမရနိုင်ဘူး။မကောင်းတာလုပ်ပြီးအကောင်းရမယ်လို့တော့ဘယ်တော့မှမတွက်နဲ့။မကောင်းတာလုပ်ရင်မကောင်းတာပဲရမှာပဲ။ကောင်းတာလုပ်မှကောင်းကျိုးရမယ်ဆိုတဲ့ကိုယ့်ရဲ့နှလုံးထဲမှာကောင်းတဲ့စိတ်တွေဖြစ်အောင်ကြိုးစားအထောက်ပါတတ္တမကရိယကလျာဏနိစ္စယတံပရာယိကပုံညာနိပရာလောကသမေပဋိဋ္ဌာဟောတိပါနေနာကောင်းကျိုးချမ်းသာတွေကိုဖြစ်ပွားစေတတ်တဲ့ကုသိုလ်ကောင်းမှုကြိုးစားပြုပါတဲ့ကိုယ်အတိုင်းတာကုသိုလ်ကောင်းမှုပြုတယ်ဆိုတာဟာလူကြီးနေရာမှာကြီးတယ်ပြောတာမဟုတ်ဘူးကုသိုလ်ကောင်းမှုတွေကိုအစဉ်ဆက်လိုက်ပြီးတော့ကြည့်လိုက်မယ်ငွေကြေးတနာမပါဘဲနဲ့ကုသိုလ်ဖြစ်တာတွေကများတယ်နော်ငွေကြေးတနာအသုံးချပြီးတော့လှူတဲ့ကုသိုလ်ကတစ်မျိုးငွေကြေးတနာအသုံးချလို့ရတဲ့ကုသိုလ်တွေမှာတော့ကျောင်းဆောင်လှူတဲ့ကုသိုလ်ဟာအများဆုံးအဆောင်ဥပေါ့လေဆောင်ဥဆက်ပြီးတော့လှူတယ်အများအတွက်အဲ့ဒီတဲ့မြတ်တဲ့ကုသိုလ်ကဗုဒ္ဓံတရဏံကိသမိဓမ္မံတရဏံမိမိရဲ့ဘဝကိုဖရာကိုအနန္တနဲ့တရားကိုအနန္တနဲ့တန်ခါကိုအနန္တဖရာအဆုံးမတိုင်းနေပါမယ်တရားတိုင်းကျင့်ပါမယ်တန်ခါတွေကိုလှူဒန်းမှုဖြင့်ကုသိုလ်ကောင်းမှုလုပ်ပါမယ်ဆိုဒီတရဏဂုံတီးတဲ့ကုသိုလ်ဟာကျောင်းဆောင်လှူတဲ့ကုသိုလ်တွေမြင့်မားတယ်အဲ့ဒီတဲ့မြင့်မားခြင်းဘာလို့တော့၅ပါးသီလကိုမကျိုးမပေါမပြောင်းမကြားရအောင်တန်ဖိုးထားပြီးတော့ထိမ့်သိမ်းဆောင်ရှောက်ပါအဲ့ဒီတဲ့ပို့ပြီးတော့ကုသိုလ်ရချင်သေးတယ်ဆိုလို့ရှိရင်မေတ္တာပွားပါမေတ္တာတော့မှဘလောက်ထိအောင်လျှော့စေးပေးထားတော့ဆိုနန္တာတရှူလေးလောက်ပဲဖြစ်အောင်ပွားကြည့်ပါတဲ့နန္တာတရှူဆိုတာတဏခါလေးသွေးထားပြီးတော့လက်လေးတစ်ချောင်းနဲ့တဏခါလေးကောယူပြီးတော့နာဝကိုတိတ်ပြီးရှူလိုက်တဲ့အချိန်ပိုင်းလေးဟာတစ်စက္ကန့်လေးပဲရှိမှာပေါ့နော်အဲ့ဒီအတိုင်းအတာလေးပဲဖြစ်စီတရားအားလုံးအစဉ်ပြေကြပါစေကိုယ်နဲ့ကိုယ်ပတ်ဝန်းကျင်မှာကိုယ်အများပေါ်မှာမုန်းတီးတဲ့ဒေါသမဖြစ်အောင်အဲ့ဒီအချိန်လေးမှာမေတ္တာပွားပေးပါအဲ့ဒါတော့ပွားရင်တောင်မှပဲဒီမေတ္တာဘာဝနာကုသိုလ်ဟာခုနကပြောတဲ့တရဏဂုံသီလတဲ့ပို့မြင့်မြတ်သေးတယ်ဒါဖြင့်အဲ့ဒီတဲ့မြတ်တဲ့ကုသိုလ်ရှိသေးလားလို့ဆိုအစ္ဆရာသင်္ကတမတ္ထပိအနိစ္စပညာဘာဝေတိလက်ဖြစ်တတိအချိန်ပိုင်းလေးဖြစ်ပါစေကိုယ့်ကိုဆင်ញင်သုံးသပ်လိုက်ပါငါလည်းမမြဲဘူးငါပစ္စည်းတွေလည်းမမြဲဘူးတနေ့ကျရင်ငါတို့အလုံးထားသွားရမှာပဲအရာခတ်သိမ်းဟာဘယ်သူမှမမြဲဘူးသင်္ခါရတရားမှန်သမျှဟာဘယ်အရာပဲဖြစ်ဖြစ်ပြောင်းလဲပျက်စီးခြင်းနဲ့ပဲကြုံရမယ်ဆိုတဲ့စဉ်းစားဉာဏ်လေးတစ်ခုဖြစ်အောင်ကြိုးစားလိုက်ပါဆိုတာဝိပဿနာဉာဏ်ဖြစ်အောင်လုပ်ခိုင်းတာဆိုလို့တနေ့တစ်ခါလောက်တတိယကိုပိုင်တဲ့ပစ္စည်းတွေကိုကြည့်တနေ့ကျတော့ငါတို့ဒါလေးထားခဲ့ရတနေ့ကျတော့ငါတို့ထားခဲ့ရပစ္စည်းတွေပိုင်ဆိုင်တာတွေကြည့်ပြီးနှလုံးသွင်းငါတို့ကိုယ်တိုင်ကလည်းစွန့်ပစ္စည်းကလည်းငါတို့ကိုစွန့်ငါတို့ကတော့ပစ္စည်းကိုစွန့်ဘဝဆိုတာဘယ်ရာမှမတည်မြဲပါလားမန္တလေးမြို့ကြီးတည်ပြီးတော့နန်းတော်ကြီးဆောက်ပြီးနေသွားတဲ့မင်းတို့မင်းကြီးပဲရှောက်တော့ရှိဘူးလေအဲ့ဒါလိုပဲဘဝဆိုတာမမြဲဘူးဆိုတဲ့အနိစ္စတင်ညာကိုဆင်ញင်တော်တရားနဲ့မကြဆင်ញင်သုံးသပ်ပေးခြင်းအပြင်ဝိပဿနာကုသိုလ်ဖြစ်ပါတယ်အဲ့ဒီဖြစ်လာတဲ့ဝိပဿနာကုသိုလ်သည်ကုသိုလ်ထဲမှာအကောင်းဆုံးလုပ်လို့ရတဲ့ကုသိုလ်ထဲမှာအကောင်းဆုံးပဲဒါဖြင့်စောရကတက်မယ်ဆိုရင်လူတွေကအဲ့ဒါတွေတွေးရင်စိတ်ညစ်တယ်နော်အကုန်လုံးထားခဲ့ရမှာဒါတွေတွေးစိတ်ညစ်တယ်လို့ထင်ကောင်းထင်တယ်မဟုတ်ဘူးအသိဉာဏ်နဲ့ဆင်ញင်သုံးသပ်ကြည့်တာအမှန်အကန်ကိုဆင်ញင်သုံးသပ်ကြည့်ရမယ်
chi lại belu chú ya rong so tuyệt đam muတွေယော့သွားတယ်ဒါမှန်မယ်tuyệt đam muတွေယော့သွားကိုယ့်ကိုထာဝရဖြစ်နေတဲ့အတွေးဟာယော့သွားတယ်ဩငါတို့ကတခဏပါလားတခဏဆိုတာငါတို့အကျိုးရှိတာလောက်ရမှာပါလားဆိုတာဒီအတိလေးဝင်လာအဲ့ဒီအတိကတတ်မိုးရှိတာပြောတာနော်တွေ့တာမှုတွေကိုလျှော့ချနိုင်တယ်အတိနဲ့မှတွေ့တာမှုကိုလျှော့ချတွေ့တာမှုလျှော့ချနိုင်မှရှင်ထဲကတောကဆိုတာလျှော့ချလို့ရတယ်စဉ်းစားကြည့်လေကိုယ်နဲ့မပိုင်တဲ့ပစ္စည်းအတွက်လည်းဘယ်သူမှတောကမဖြစ်ဘူးကိုယ်မသိတဲ့လူတယောက်အတွက်လည်းဘယ်တော့မှတောကမဖြစ်ဘူးတောကဖြစ်တာကိုယ်နဲ့ခင်မင်းရင်းနှီးမှုကိုအကြောင်းပြုတယ်ကိုယ်ပိုင်ဆိုင်မှုကိုအကြောင်းပြုပြီးလူတွေဟာစိတ်ပူနေကြတာဖြစ်တယ်အဲ့ဒီစိတ်ပူမှုတွေကိုမခံစားခြင်းဘူးဆိုလို့ရှိရင်တွေ့တာမှုတွေဖြောင်းလိုက်ပါကြိုးစားပြီးတော့ဘာနဲ့ဖြောင်းမမြဲဘူးဆိုတဲ့သဘာဝတရားကိုဆင်ញင်သုံးသပ်ပြီးတော့လျှော့ချပြီးဖြောင်းပါလို့ဒီနည်းဒီဆေးရလွယ်လို့တခြားနည်းမရှိဘူးလို့မြတ်စွာဘုရားဟောတာနော်အေးဒါကြောင့်မို့ဘဝရရှိလာတဲ့အခါမှာပစ္စည်းဥစ္စာနဲ့ပတ်သက်လာလို့ရှိရင်ပစ္စည်းဥစ္စာရှားပွေခြင်းအသုံးပြုခြင်းဆိုတဲ့နေရာမှာရှားပွေတဲ့အခါမှာလည်းတရားမြတ်တာမှုနဲ့ရှားပွေရအသုံးပြုတဲ့အခါမှာလည်းပဲတန်ဖိုးရှိတဲ့အသုံးပြုလို့အသုံးပြုရမှာဖြစ်တယ်အဲ့ဒီကနေတဆင့်တက်ပြီးတော့အကောင်းဆုံးကုသိုလ်ဆိုတဲ့ဝိပဿနာကုသိုလ်ကိုလည်းတို့တွေလုပ်ရမှာဖြစ်တယ်လို့ကိုယ်စီမှတ်သားနိုင်ထားကြဖို့ပါတရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့မြတ်စွာဘုရားဟောကြားတဲ့ဒေသနာတော်ထဲမှာပစ္စည်းဥစ္စာရှားပွေခြင်းနဲ့သုံးစွဲခြင်းကိုစနစ်တကျလမ်းညွှန်ပြတဲ့အတိုင်းတို့တွေပစ္စည်းဥစ္စာကိုရှားပွေကြမယ်အသုံးပြုကြမယ်နောက်ဆုံးရလာတဲ့ဘဝလေးမှာမှန်ကန်တဲ့အသိဉာဏ်တွေရအောင်ကြိုးစားအားထုတ်ကြမယ်လို့ကိုယ်စီနှလုံးသွင်းပြီးမမေ့မလျော့သောတတိကြီးမားသောလုံးဝဝိရိယဖြင့်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရတတ္တဝါများစွာခေယံကွာချမ်းသာကြပါစေတတ္တဝါများစွာခေယံကွာချမ်းသာကြပါစေမေတ္တာရည်ချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရည်ချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိကျမ်းမာစိတ်ချမ်းသာဘုရားဆန္ဒပြေပါစေသက်ရှိကျမ်းမာစိတ်ချမ်းသာဘုရားဆန္ဒပြေပါစေနမောတတံဘိဝိတဝါနဝိသာသဗ္ဗေတမုဟတအာဇရမရာတိတိဘာဝံနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောကင်းပြောင်းကြည်အေးတရားစေကိုဘိဝိတဝါဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသာသဗ္ဗေပုဆံညင်နောင်ကိလေသာစေတောက်ဟုသမျှတို့သည်တမုဟတပိကြပဲတွင်ရေမတင်တဲ့ကဲ့သို့ကင်းစင်တွင်ပြောင်းပေးမရောက်အောင်ပဲဖြောင်းအကုန်သည်ဟွန်တုစစ်စစ်မသွေဖြစ်ကြပါစေကုန်သတည်းအာဇရမရံအိုခြင်းလဲကွာနာခြင်းလဲကင်းသိခြင်းလဲရှင်းထသောတိတိဘောကိရိတဟုပုခသိကင်းကြီးရာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြို့တော်သို့သာရောတရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ယန္တုပါရမီအစစ်အစစ်မြင့်နဲ့မြင့်၍မလင်ပုံသေးဆက်ရောက်တော်မူကြပါစေကုန်သတည်းHello.
ပါမောက္ခချုပ်ဆရာတော်ရှင်သူမြတ်ဗျာလူရမှုခန္ဓာပြုလုပ်ခွင့်ပြုပါရန်ဘုရားတပည့်တော်ရိုသေစွာလျှောက်ထားပါသည်ဆရာတော်ရှင်သူမြတ်ဗျာဖခင်ကြီးဦးညွေမိခင်ကြီးဒေါ်ကြည်ရင်တို့ဟာကောင်းမှုဖြစ်စေရန်အတွက်မေတ္တာစိတ်ရွှေရင်နာဆိုင်ညီကိုမောင်နှမမိသားစုတို့မှဆရာတော်ဘုရားသင်္ကန်းတွီးစုံဆက်ကလူတန်းရန်ဖိတ်ခေါ်အပ်ပါတယ်သာဓုခေါ်ကြပါခင်ဗျာဆက်တပြီးပစ္စည်းမျိုးစုံချင်းဆက်ကလူတန်းရန်ဖြစ်ပါတယ်ဆက်လက်ပြီးဓမ္မပူဇာလူတော်ငွေ350ဆက်ကလူတန်းရန်ဖြစ်ပါတယ်သာဓုခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးမေတ္တာစိတ်ရည်ရနာဆိုင်မှမျိုးသားဝန်ထမ်းများမှဓမ္မပူဇာလူတော်ငွေ9သိန်းကျပ်ဆက်ကလူတန်းရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာသာဓုခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးမေတ္တာစိတ်ရွှေရနာဆိုင်မျိုးသမီးဝန်ထမ်းများမှဓမ္မပူဇာလူတော်ငွေ9သိန်းကျပ်ဆက်ကလူတန်းရန်ဖိတ်ခေါ်အပ်ပါတယ်သာဓုခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးဦးဖုံးနိုင်ဒေါက်တာဒေါ်နုနုရီသမီးကြည်ရွှန်းလက်ခိုင်မေတ္တာစိန်ရွှေနာဆိုင်မိသားစုတို့မှဓမ္မပူဇာလူတော်ငွေ2သိန်းကျပ်ဆက်ကလူတန်းရန်ဖိတ်ခေါ်အပ်ပါတယ်သာဓုခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးမုံရွာမြို့အေးသာယာရက်ွက်နေဖခင်ကြီးဦးဝုံဖေမိခင်ကြီးဒေါ်ဖုံတို့ကိုကောင်းမှုဖြစ်စေရန်အတွက်ညီကိုမောင်နှမများမှဓမ္မပူဇာလူတော်ငွေ2သိန်းကျပ်ဆက်ကလူတန်းရန်ဖိတ်ခေါ်အပ်ပါတယ်သာဓုခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးဒေါ်ဝင်းမှာရဏဝင်းရွှေဆိုင်မိသားစုတို့မှဓမ္မပူဇာလူတော်ငွေ3သိန်းကျပ်ဆက်ကလူတန်းရန်ဖိတ်ခေါ်အပ်ပါတယ်သာဓုခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးနှစ်ဖက်သောမိဘအကိုမာများကိုမူထားပြီးသုဒ္ဓမမဏိဇောဒတရာဦးအောင်နိုင်ဆွေတိရိသုဒ္ဓမသိက္ခီဒေါ်မြင့်မြင့်နွယ်သားမောင်ဟိန်းသူမောင်ငိမ့်ခန့်တော်တိရိရွှေစဉ်စိန်ရွှေရနာဆိုင်မိသားစုတို့မှသင်္ကန်းတွီးစုံခြုံတယ်ဆက်ကလူတန်းရန်ဖိတ်ခေါ်အပ်ပါတယ်သာဓုခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးဓမ္မပူဇာလူတော်ငွေ9သိန်းကျပ်ဆက်ကလူတန်းရန်ဖြစ်ပါလေခင်ဗျာသာဓုခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးဒေါက်တာချစ်မျိုးကိုမမ်းမြချွေစဉ်မြင့်လျှမ်းပြည့်ရွှေဆိုင်မိသားစုတို့မှဓမ္မပူဇာလူတော်ငွေ2သိန်းကျပ်ဆက်ကလူတန်းရန်ဖိတ်ခေါ်အပ်ပါတယ်သာဓုခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးစိန်တန်းသမောသီရောင်းဝယ်ရေးမိသားစုတို့မှသင်္ကန်းဆက်ကလူတန်းရန်ဖိတ်ခေါ်အပ်ပါတယ်သာဓုဆ
ဆက်လက်ပြီးတော့ပစ္စည်းမျိုးစုံချင်းကိုဆက်ကလူတန်းရန်ဖြစ်ပါတယ်ဒါတို့ခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးဓမ္မပူဇာလူတော်ငွေ9သိန်းကျပ်ဆက်ကလူတန်းရန်ဖြစ်ပါတယ်ဒါတို့ခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးရွှေတော်ဝင်ပိုးတဲ့အတိုင်းနဲ့ရဏပစ္စည်းရောင်းဝယ်ရေးမိသားစုတို့မှဓမ္မပူဇာလူတော်ငွေ3သိန်းကျပ်ဆက်ကလူတန်းရန်ဖိတ်ခေါ်ရပါတယ်ဒါတို့ခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးဦးချုံကြီးဒေါ်ချိုချိုစန်းမီလီယံကိုစိန်ရွှေရနာဆိုင်မိသားစုတို့မှဓမ္မပူဇာလူတော်ငွေ3သိန်းဆက်ကလူတန်းရန်ဖြစ်ပါတယ်ဒါတို့ခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးဦးသိန်းမြင့်တော်ဆွဆွေရနာသိန်းဝင်းရွှေဆိုင်မိသားစုတို့မှဓမ္မပူဇာလူတော်ငွေ3သိန်းကျပ်ဆက်ကလူတန်းရန်ဖြစ်ပါတယ်ဒါတို့ခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးအများကောင်းမှုလူတန်းငွေဖြစ်တဲ့10သိန်း9000ကျပ်ကိုလူတန်းရန်ဖြစ်ပါတယ်ခင်ဗျာဒါတို့ခေါ်ဆိုကြပါခင်ဗျာဆရာတော်ရှင်သူမြတ်ဗျာလူတန်းမှုပြီးလူတန်းမှုခန္ဓာပြီးဆုံးပါပြီဆရာတော်ရှင်သူမြတ်ဗျာအားလုံးဆိုကြမယ်အရှင်ဘုရားယာရဝိတော်တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်ချင်းကျင်းပါပြုလုပ်ကြ၍အမတဒါနာဓမ္မဒါနာတရားအလှတော်ကိုပေးတူကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတ်သာသာအာယုထားလျက်အားကြကြပါကုန်၏တရားတော်မြတ်ကိုသတ္တဝဝတ္ထုအစွစွတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုတ်ပြုလုပ်ကြရသောတရားဟောရခြင်းဓမ္မဒေသနာတရားနာရခြင်းဓမ္မသဝနာတရားတော်ကိုပေးတူရခြင်းဓမ္မဒါနာတရားတော်ကိုပူဇော်ရခြင်းဓမ္မပူဇာကုသိုလ်စေရနာဖြာဖြာတို့သည်ဒုက္ခခတ်သိချုပ်ငြိမ်းရမှန်
နိဗ္ဗာန်ဤအကြောင်းထောက်ပံ့ဖြစ်ပါစေသာရှင်ဘုရားဤကောင်းမှုဤအဖို့ဘာကကိုအမိအဖအဖို့အဖွာဆရာသမားမဆာ၍ကဘာလူကဘာသာဒီနတ်မြမတတ္တဝါများတို့အားမြတ်အမြတ်ဝေငှပါကုန်၏ကုသိုလ်အမြတ်ကိုယ်ဒီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှပြချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း